အားလုံးပဲမင်္ဂလာပါဗျကျွန်တော်ကတော့ Steven ပါဒီနေ့ကျွန်တော်ပြပေးမယ့်ကားက2006 model Mitsubishi Canter အမျိုးအစားကျွန်တော်တို့တခြင်းကားတစ်စီးပဲဖြစ်ပါတယ်ဗျဒီကားကရှေ့လေးနောက်လေးနဲ့ဖြစ်ပြီးတော့အောက်ဆွဲအမျိုးအစားဗျကျွန်တော်တို့၄ခုအောက်မှာထိုင်ထားတဲ့အမျိုးအစားဖြစ်မယ်တစ်စီးလုံးကတော့ original ဆေးတော့မဟုတ်တော့ဘူးဗျတစ်စီးလုံးနှီးပါပြန်ဆေးတွေပြန်ပြီးတော့လောက်ထားတယ်ဗျ engine နေနဲ့မှာဆိုတော့ဒီကောင်က 4M50 turbo engine ကိုသုံးမိထားတယ်ဗျအတွင်းကန်းမှာတော့ကျွန်တော်တို့ driver ဘက်ချမ်းကထိုင်ခုံနေအပေါက်ပြဲတော့ရှိနေပြီဗျအတွင်းကန်းဘက်ချမ်းမှာပြီးရင်ကျွန်တော်ဒီဘက်တကားအောက်မှာလည်းနည်းနည်းပါးပါးတန်ကြီးကြိုက်ထားတာတွေရှိတယ်ဗျပြီးရင်ရှင်းနှင်းခုံတွေပါတယ်လည်းမပါတော့ဘူးဗျရှင်းနှင်းခုံတွေပါတယ်လည်းပြုံနေတယ်အတွင်းကန်းလေးတော့လှတယ်ဗျပြောမှဆိုရင်အတွင်းကန်းတော့လှတယ်ကျွန်တော်ခေါင်းတွေပါတယ်လည်းလှသေးတယ်ဗျဒီစီယာဒန်ကတော့ညော့နေပြီဗျစီယာဒန်မှာကျွန်တော်တို့ဒီလက်ကင်နေရာတွေမှာပေါ်နာပိတ်ထားတာတွေရှိရဗျစားသွားပါကျွန်တော်တို့ကင်နာများပြီးတော့စားသွားတယ်စီယာတန်လေးတော့ယော့နေဗျကီလိုအနေနဲ့မှာတော့ဒီကောင်ကကီလို3သိန်းကျော်ရှိသွားပြီဗျကီလို3သိန်းကျော်ရှိပြီပြီးရင် engine ရှက်မီလေးလဲနေတယ်ဗျကားကနည်းနည်းလေးယော့တဲ့ကားလို့တော့ပြောရမှာဗျပြီးရင်မန်ချိုးမန်ကောက်ခလုတ်လည်းမပါဘူးဗျကျွန်တော်တို့ grade မှာဒီ grade မှာမန်ချိုးမန်ကောက်မပါဘူးဗျအဲ့ဒါလေးတွေရှိမယ်ဗျအဲကုန်းတွေတော့အေးတယ်ဗျအဲကွန်ခလုတ်တွေအားလုံးအလုံးလုံးတယ်အဲကွန်တွေအေးတယ်ဗျအဲကွန်ပေါက်တွေအားလုံးကလေထွက်တယ်ဗျကျွန်တော်တို့ဒီလိုကားမျိုးကဘာကောင်းလဲဆိုရင်ကျွန်တော်စီစားတက်တာတယ်ဗျစီစားတက်တာပြီးတော့ကျွန်တော်တို့ဒီ highway မောင်းတဲ့နေရာမှာတော်တော်လေးမောင်းလို့ကောင်းတယ်ဗျတော်တော်လေးလည်းပြေးတယ်စီစားလည်းတက်တာတယ်ဗျဒါမဲ့ကျွန်တော်တို့ဒီကားမျိုးကစီတက်လေးတော့ရွေးပြီးတောင်းရတယ်ဗျစီမတက်တာတော့ဘာလို့ဆိုတော့ကားကပြဿနာရှိသွားနိုင်တယ်ဗျစီတက်တာတော့ရွေးပြီးတောင်းရမယ်ဗျဂီယာတွေအားလုံးအလုပ်လုပ်တယ်ဗျဂီယာတွေအားလုံးအဆင်ပြေတယ်ဂီယာကြက်တာဂီယာညက်တာမရှိဘူးဗျဒီကားမှာစီယာဒန်ကတော့လဲ့လို့ကောင်းတယ်ဗျစီယာဒန်ဒီယော့တာလွဲရင်စီယာဒန်လဲ့ရတာပုံမှန်ပဲဗျစီယာဒန်ကွင်းနေကျွန်တော်တို့ဒီလဲ့တာများထားလို့စားသွားတာပေါ့နော်ဒီကွင်းလေးတွေစားသွားတာအဲ့ဒါတွေကလွဲလို့ရှိရင်စီယာဒန်တွေလဲ့ရတာပုံမှန်ပဲဗျpassenger ဘက်ရှမ်းကခုံလေးတွေတော့တော်တော်လေးတက်တန့်ချင်ရှိသေးရဲ့ဗျပေါက်တာပြဲတာလည်းမရှိသေးဘူး engine ကတော့ဒီမှာ 4M50 engine ကိုသုံးမိထားတယ်ဗျကျွန်တော်တို့ကားဖြုတ်မဲ့ဘိန်းကောက်တွေပါဒီလည်းပါလာတယ်ဗျကားဖြုတ်မဲ့ဘိန်းကောက်တွေကျွန်တော်တို့ဖြုတ်တဲ့အတန်တွေပါတယ်အားလုံးအစုံအလင်တော့ပါလာတယ်ဗျဒီကားမှာတန်းလည်းပုံမှန်အတိုင်းပဲအလုပ်လုပ်တယ်ဗျကျွန်တော်တန်းမောင်းနှံဆွဲလိုက်တာနဲ့တန်းကတက်နေပြီဗျကျန်ကင်းရဲ့အောက်ဘက်ရှမ်းမှာတော့ပြန်စည်းတွေတွေ့ရမှာဗျကျွန်တော်ကျန်ကင်းအောက်ဘက်ရှမ်းမှာလည်းပြန်စည်းတွေမှုတ်ထားတယ်ပြီးရင် frame တွေမှာလည်းပြန်စည်းတွေလောက်ထားတယ်ဗျပြန်စည်းမျိုးတွေတော့တစ်စီးလုံးကြီးကပြန်စည်းရှိတယ်ဗျဒီကားengine လေးတော့တော်တော်လေးလာတယ်ဗျဒီ engine အနောက်ဘက်ရှမ်းကြည့်ရမယ်လေ engine တော်တော်လေးလာတယ်ဆိုတာခံမှန်းလို့ရတယ်ဗျဒီအောက်ဘက်ကဂီယာဘောက်နေရာတွေမှာလည်းတထုအယောင်လေးနဲ့ပဲဗျတထုအယောင်လေးဝင်ပြီးတော့ပဲရှိသေးတယ်ဗျခွေကတော့ကျွန်တော်တို့ပတ်လေစက်ခွန်ခွဲခွေကိုတုံးမိထားတယ်ဗျခွေ site အကြီးနဲ့လာတယ်စက်ခွန်ခွဲ9ပေါက်ခွေကိုတုံးမိထားတယ်ဗျကျန်ကင်းတော့ကျန်ကင်းညီတယ်ဗျပိန်နာရှိုက်နာနည်းနည်းလောက်ပဲရှိတယ်ကျန်ကင်းညီတယ်ဒါပေမဲ့ကျန်ကင်းမှာကျွန်တော်တို့ပြန်စည်းတွေတော့ဖြန်းလာတာတွေ့ရတယ်ဗျ frame မှာလည်းပြန်စည်းတွေရှိမယ်ဗျ frame မှာပြန်စည်းရှိမယ်သွေးတာပြူတာမျိုးတော့တိတ်ပြီးတော့မတွေ့ရဘူးဗျကျွန်တော်ထင်တာဒီ frame မှာတန်ကြီးတွေပါတွေကြိုက်လို့ frame ကိုပြန်ပြီးလောက်ထားလို့ရတယ်ဗျ hydraulic တွေပါတွေမှာလည်းစီဆူတာစိတ်နာလည်းမတွေ့ရဘူးဗျ hydraulic တွေပါတွေမှာလည်းဒီအယူအစိမ့်မရှိဘူးဒီကောင်ကဒီ၄ခုအောက်မှာထိုင်ထားတယ်ဗျဒီကောင်အောက်မှာထိုင်ထား crown အုံတွေပါတွေမှာလည်းစီယူတာစိတ်နာတော့မတွေ့ရဘူးဗျ
ဒီကောင်းရဲ့ engine ကတော့ 4M50 turbo engine ပုံပေးထားတယ်ဗျ engine power က140 PS ပဲဗျကျွန်တော်ဒီ50 engine မှာအပေါ်ကကျွန်တော်ဒီအဖုံးပေါ့နော်ဒီအဖုံးကအမဲရောင်တွေပြောင်းသွားပြီဆို engine power ပို့ပြီးတော့ကြီးလာတယ်ဗျအမဲရောင်ဆိုရင်ကျွန်တော် engine power 160 PS လောက်ဖြစ်တယ်ဗျဒီအဖုံးအမဲရောင်ဆိုဒီအရောင်မျိုးကတော့ engine power 140လောက်ပဲဖြစ်တယ်ဗျအမွေးတွေပါတွေတော့မတွေ့ရဘူးဗျengine ကျွန်တော်ဒီပိတ်တန်ကိုဆွဲကြည့်တာတော့အမွေးတွေပါတွေတော့မတွေ့ရဘူးဗျ engine တော့တော်တော်လေးတန်တယ်ပြောအောင်ဗျခေါင်းဘက်ရှမ်းဒီမှာလည်းပိန်နာပြူတာတော့မရှိဘူးဗျခေါင်းဘက်ရှမ်းခေါင်းဒီမှာပိန်နာခြိုက်နာမျိုးတော့မတွေ့ရဘူးဒီဘက်တာဘူဘက်ရှမ်းမှာလည်းစီကျွန်းနာစီယူတာစိတ်နာမတွေ့ရဘူးဗျတာဘူဘက်ရှမ်းမှာလည်းရှင်းတယ်အင်ဂျင်ကတော့ကျွန်တော်တို့အင်ဂျင်အပေါ်ကျန်းရောအောက်ဆန်ရောအားလုံးရှင်းတယ်ဗျကျွန်တော်ဒီကားရဲ့ခေါင်းအောက်ဘက်ကနေရာဒီမှာလည်းဘင်းကုန်းကိုပေါ်နေတာမှာပေါက်နေကြတာမျိုးမတွေ့ရဘူးဗျကျွန်တော်ရှုံပြီးတော့ပြောရမယ်ဆိုရင်ဒီ 4M50 engine က 4M51 ထက်ကိုပို့ပြီးတော့စီစားတက်တာတယ်ကျွန်တော်အိုင်းလေးမှာပို့ပြီးတော့တက်တောင်းတက်တာရှိနေစီစားရှုံနေဗျအယုံဆွဲမှာတော့ 4M51 ထက်တော့အယုံဆွဲရော့မယ်ဗျဘာလို့ဆိုတော့ဒီကောင်ကengine power အနေနဲ့မှာဆိုကျွန်တော်4990cc လောက်ပဲရှိတယ်ဆိုတော့ 4M51 ထက်တော့အယုံဆွဲမှာတော့ရော့မယ်ဗျအားလုံးပဲကျွန်တော်ရဲ့ဗီဒီယိုလေးကိုအချိန်ပေးပြီးတော့အဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ဗျကားနဲ့ပတ်သက်တဲ့နောက်ထပ်ဗီဒီယိုအသစ်တွေထပ်ပြီးတော့ကြည့်နိုင်ဖို့ကျွန်တော် channel ကို subscribe လုပ်ပေးခဲ့ကြပါအောင်ဗျအားလုံးပဲနောက်တစ်ပတ်မှာပြန်ပြီးတော့ဆုံကြပါမယ်ဗျ